ဒါပါပဲလို့ဆိုတော့ဦးကကျွန်တော်အကူအညီတောင်းလာတဲ့ဦးနောက်ပိုင်းမှာတော့စားတောက်ပုံလေးလူပေးပါဆိုပြီးကျွန်တော်အကူအညီတောင်းတဲ့မိသားစုတွေကများလာတယ်။များလာတဲ့တော့ကျွန်တော်ကဒီလိုမျိုးလေးစီစဉ်တာပေါ့နော်ပြီးတော့ဒီရက်ပေါ်မှာကြာတော့အလူရှင်တွေမလာပြတာများတယ်။အလူရှင်မလာတော့တချို့ဟိုတော်တော်များလည်းမသိကြဘူးပရိဒါအဖွဲ့ဝင်ညီကောင်မတို့ကတော်တော်များမသိတဲ့တော့ကျွန်တော်ဒီနေရာလေးကကျွန်တော်လည်းအကူအညီတောင်းဖို့လေအဲ့တော့ကျွန်တော်ဒီနေရာလေးရွေးချယ်ပြောပေါ့နော်စားတောက်ပုံလေးစမ်းစီချက်ဥအဲ့လိုမျိုးဆေးပေါ့နော်အဲ့တော့အလူရှင်တင်များအလူရှင်ကလည်းလှူပေးတယ်အဲ့ဒါဒီနေ့လာရောက်လှူတန်းဖြစ်တာပေါ့နော်ဟုတ်အဲ154ရက်กว่าအရှိတကုန်ပေါ့နော်154ရက်กว่าမှာဒီနေ့လာရောက်လှူတာပေါ့နော်ကျွန်တော်နေရာတော့ဖုံချုံဝင်းနေမှာပဲကြက်ကြဲဝန်းဖြစ်တော့အဲ့မှာပဲကျွန်တော်လှူလေးစုပြီးတော့တိုကင်လေးနဲ့လုံပြီးတော့တယောက်တစ်ကက်တိန်တော်စုကိုတစုစာပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်အလူရှင်နေတဲ့အတူဒီနေ့လှူတန်းมาဖြစ်ပါတယ်ဟုတ်တဘာဝစမမှုအတွက်ကိုရိုင်းချစ်မြင့်နေကြမလို့တော့ပါဘူး။နရက်အီယာဗတ်ဆောင်တုံးတဘာဝအုံလို့မြန်မာပြည်တွင်ပထမအဦးဆုံးထုတ်လုပ်သည့်ဒီနေ့ပေါ့နော်ကျွန်တော်တို့လာပြည့်နေ့လူတွေမှာအလူရှင်ဟိုညီကိုတငယ်ချင်းတစုဝါနေပြီးတော့ကျွန်တော်တို့ဒီလိုအပ်တဲ့နေရာမှာလူဖို့ပေါ့နော်အင်ဂျီ190စာအမှဆန်ရယ်စီရယ်ကြက်ဥရယ်ဆေးရယ်ပစ္စည်းအသုံးဆောင်ပစ္စည်းတွေပေါ့နော်အဲ့တော့ကျွန်တော်တို့ဒီတောင်တကုန်154ရက်กว่าအရှိတကုန်ပေါ့နော်154ရက်กว่าမှာဒီနေ့လာရောက်လူတာပေါ့နော်ကျွန်တော်နေရာတော့ဖုံချုံဝင်းနေမှာပဲကြက်ကြဲဝန်းဖြစ်တော့အဲ့မှာပဲကျွန်တော်လူတွေစုပြီးတော့တိုကင်လေးနဲ့လုံပြီးတော့တယောက်တစ်ကက်တိန်တော်စုကိုတစုစာပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်အလူရှင်နေတဲ့အတူဒီနေ့လူတန်းมาဖြစ်ပါတယ်ဟုတ်အဲ့လိုပစ္စည်းတွေကြတော့ကျွန်တော်တို့စံပါတယ်စီပါတယ်ကျုပ်ပါတယ်ဆေးပါတယ်ပြီးတော့အသုံးဆောင်ပါသေးတယ်ဗျဟောအဲ့ဒါလေးပေါ့နော်လူတန်းလိုက်ဟောအခုကကျွန်တော်ပြန်စဉ်းစားပြီးတော့ဘာဖြစ်လို့လဲဆိုတော့အခုကကျွန်တော်အကူအညီတောင်းလာတဲ့အခုနောက်ပိုင်းမှာတော့စားတောက်ပုံလေးလူပေးပါဆိုပြီးကျွန်တော်အကူအညီတောင်းတဲ့မိသားစုတွေကများလာတယ်များလာတဲ့တော့ကျွန်တော်ကဒီလိုမျိုးလေးစီစဉ်တာပေါ့နော်ပြီးတော့ဒီရက်ပေါ်မှာကြာတော့အလူရှင်တွေမလာပြတာများတယ်အလူရှင်မလာတော့တချို့ဟိုတော်တော်များလည်းမသိကြဘူးပရိဒါအဖွဲ့ဝင်ညီကောင်မတို့ကတော်တော်များမသိတဲ့တော့ကျွန်တော်ဒီနေရာလေးကကျွန်တော်လည်းအကူအညီတောင်းဖို့လေအဲ့တော့ကျွန်တော်ဒီနေရာလေးရွေးချယ်ပြောပေါ့နော်စားတောက်ပုံလေးစမ်းစီချက်ဥအဲ့လိုမျိုးဆေးပေါ့နော်အဲ့တော့အလူရှင်တင်ပြတယ်အလူရှင်ကလည်းလှူပေးတယ်အဲ့ဒါဒီနေ့လာရောက်လှူတန်းဖြစ်တာပေါ့နော်ဟုတ်အဲ့ဟိုဒီနေရာမျိုးကျတော့ကျွန်တော်ကတစ်ခါမှလာမလို့ပြုတ်ဘူးသူကျွန်တော်ကအရင်ကလှူနေကြနေရတဲ့ရက်ွက်လေးတော့ရှိတယ်အဲ့ရက်ွက်ကျတော့ခဏခဏလှူပြတတ်တော့အဲဒီနေရာမလှူပြုတ်ဘူးကျွန်တော်မှမဟုတ်တချို့တော်တော်များလည်းမသိကြဘူးမသိတော့ကျွန်တော်ဒီနေရာလို့ဦးစားပေးပြီးတော့ပထမဆုံးအနေနဲ့လာရောက်လှူတန်းပေးတာပေါ့နော်ဒီနေရာလေးကိုသိရတဲ့အကြောင်းရင်းကလည်းကျွန်တော်ဟိုရုပ်ရှင်နဲ့တရုပ်ဆောင်ကိုဖုံးရှံနဲ့အဲမမေပေါ့နော်မမေသိမ်းမောင်တို့ကနေပဲကျွန်တော်ညှို့မေးလိုက်တယ်ညှို့မေးတော့ကျွန်တော်လာရောက်လေးလာတဲ့အခါမှာတကယ်ခက်ဖြစ်နေတာလေကျွန်တော်တွေ့လိုက်ရတယ်တွေ့တော့ကျွန်တော်ပြီးတော့ဒီကဆရာတော်ဖရာတွေကလည်းဒီမှာလိုအပ်တယ်ပေါ့နော်လည်းတော့ကျွန်တော်ဝင်ရောက်တော့ကျွန်တော်ကဒီနေရာလေးကိုအလူရှင်နဲ့တင်ပြပြီးတော့ဒီမှာလာရောက်လှူဒန်းဖြစ်တာလေးပေါ့ဟုတ်အဲ့လိုမျိုးကတော့ရှိတယ်ပေါ့နော်ဟိုကျွန်တော်ကဒီလိုမျိုးလှူမယ်ဆိုရင်ကျွန်တော်အလူရှင်ကိုတင်ပြပေးတယ်ကိုဒါတော့ဘလောက်ဘလောက်ကြာတယ်အလူရှင်လည်းအဲကြတဲ့လောက်ကိုကျွန်တော်လွှဲပေးတယ်လွှဲပြီးတော့မှပြီးတော့ကျွန်တော်ကအဲဝယ်ချမ်းပြီးတော့အခုဒီလောက်ကြတယ်ဆိုပြီးတော့ပြောပြီးတော့လိုတဲ့အထောက်အထားတွေပို့ပေးတာပေါ့နော်ပို့ပြီးတော့ကျွန်တော်ဒီလိုမျိုးလေးပြန်ရောက်လူတန်းပေးတယ်အဲ့လိုမျိုးကျွန်တော်လုံးတော့လေအလူဟိုဟိုကျွန်တော်တို့အလူရှင်တော်များလည်းကျွန်တော်ယုံကြည်စိတ်ချတယ်အဲ့တော့ကျွန်တော်အခုလို့အခုထပ်တိကိုရှင်းဆက်လို့ရတာပေါ့နော်ဟုတ်ရှိတယ်ဗျဟိုပရိုက်တက်လောက်တာတကယ်တမ်းကျတော့အရင်ယူကြည့်ပြီးတော့လင်းနေတဲ့အလုပ်ပေါ့နော်ဟိုတော်တော်လူတော်များမလုံးနိုင်ဘူးဘာလို့လဲဆိုတော့ तू ကအရင်ယူခက်ခဲတယ်အဲအော်အနောက်ဆက်မျိုးစုံအတိုက်ခတ်မျိုးစုံကိုလည်းခံနိုင်ရတယ်ခံနိုင်မှလည်းတောင်းလုံးလို့ရမှာကျွန်တော်တို့ဆိုရင်ကျွန်တော်ကြုံမှုတယ်ဗျာအဲဟိုချိန်ချောက်ပြီးတော့ကျွန်တော်တို့ကတောင်းလာတယ်လက်နက်တွေပြတယ်ဓားတွေပြတယ်မပေးဘူးဆိုရင်မျိုးကတခုခုလုံးမယ်အဲ့လိုမျိုးလည်းအဲ့လိုအထိကိုကြုံခဲ့ဘူးတယ်ပြီးတော့ဖုံးဆက်ပြီးတော့မိုက်ကြီးခွဲပြီးတောင်းလာတယ်လည်းကြုံခဲ့ဘူးဒါပေမဲ့ကျွန်တော်ခေါင်းနဲ့မထက်ပါဘူးကျွန်တော်ချမ်းသာလို့လုပ်တာမဟုတ်ဘူးအလူရှင်လေးအနောက်မှာရှိတော့ကျွန်တော်လှူနိုင်လားကျွန်တော်ကိုယ်တိုင်လည်းပုံမှန်အခြေခံလူကန်းစားပါဆိုတော့ကျွန်တော်တင်ပြပေးတယ်တင်ပြတော့လက်ခံတဲ့လူကလက်ခံအောင်တော့ထပ်ပြီးတော့သူတို့အတွက်အကျိုးလိုလားလို့မြန်မာကချင်းချောက်ပြီးတောင်းတဲ့လူတွေလည်းရှိတယ်အဲ့ဒါတော့မနစ်ကပါနော်အဲ့လိုမျိုးကျွန်တော်ကြုံခဲ့ရတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ကျွန်တော်တင်ပြစေလုံနိုင်တဲ့အတော့ကိုကျွန်တော်နောက်ပိုင်းမှာအဲ့လိုမျိုးတွေတော့မရှိတော့ဘူးဟုတ်ဟုတ်ဟောပရိုက်တာကိုကျွန်တော်ဘယ်လိုခံယူလဲဆိုတော့ပရိုက်တာကကျွန်တော်အတွက်ကအရန်မုံမြတ်တဲ့အလုပ်တစ်ခုပါနော်ဒါဆိုကျွန်တော်တို့ကဗျာဟိုလူရဲလို့ထလာပြီးဆိုရင်ကျွန်တော်တေဝါလို့ဆိုရင်ဒါမှယူတော့လို့ရတဲ့အရာတွေမပေါ့အဝေစားအစားပါတော့ကျွန်တော်တေဝါလို့မရအောင်ဒီလူပြီမှာပဲကိုကောင်းအောင်မောင်အောင်လုပ်ပြီးရခဲ့တဲ့ကုသိုလ်ကောင်းမှုတွေပဲကိုတေဝါလို့ရမှာကျွန်တော်ရဲ့အတွေ့ပေါ့နော်ဒါကျွန်တော်ရဲ့ကိုယ်ပိုင်အတွေ့တွေအဲ့အတွေ့အကြောင်းကျွန်တော်လုပ်နေတယ်ကိုကြောင့်အဆင်ပြေွားပါစေဆိုပြီးတော့အခက်ခဲဖြစ်တဲ့သူတွေကိုကိုကကူညီပေးတယ်ကျွန်တော်ကြောင့်အဆင်ပြေွားတဲ့မိသားစုတွေလည်းအများကြီးရှိခဲ့တယ်
အဲ့အတွေးတစ်ခုနဲ့ကျွန်တော်လုပ်တယ်ကျွန်တော်ပန်ပိုးပြီးတဲ့အလူရှင်တွေကလည်းအခုနောက်ပိုင်းအများကြီးပေါ်လာတယ်အဲ့လိုမျိုးပေါ့နော်ပရိုက်တာဆိုတော့အဲ့ဒါလေးပေါ့နော်အဓိကကိုလုပ်တဲ့အဲပရိုက်တာဆိုတဲ့အလုပ်တစ်ခုကြောင့်အခက်ခဲဖြစ်တဲ့သူတွေအများကြီးအဲအဆင်ပြေသွားတာကိုမြင်စေချင်လို့ပရိုက်တာလို့ကျွန်တော်ခေါ်တာကျွန်တော်အတွေးပေါ့နော်ဟုတ်